မပန်တော့တော့ဒါမြမရိုးရတချမ်းဆိုတာတော့ဒါစိုးစော်လေးမင်းသားမင်းမီးတွေဒါပတ်စံရှာလို့ကောင်းတဲ့အချိန်ပေါ့ဆိုတော့ဒီအချိန်တွေကတော့ဒါလွမ်းစရာအချိန်တွေပေါ့မဲပတ်စံရှာလို့ကောင်းတဲ့အချိန်ဟဲ့ဘလို့အေဘရာဂွင်း2လို့3လို့သိတာအများကြီးပဲလေအဲ့ဒါတွေဆိုမပန်တို့လိုရိုက်ကြတာနေဘူးမှာရိုက်ကြရိုက်ကြအဲ့ပြီးရင်တချမ်းကြလို့ချင်းအဲ့တချင်းတွေစိုးကြဟေးအဲ့လိုပြောဖို့ကောင်းတာပေါ့နော်မအားရဘူးပေါ့အခုကတော့အားလုံးကတော်တော်အားနေကြတယ်အတာရီနဲ့ဒါစေးကြောတဲ့ပုံစံမျိုးဆိုတော့အပျော်စရာကောင်းခဲ့တာဟောအမှန်ပဲပေါ့နော်ဆိုတော့ဒါမျိုးလေးလည်းဒါမြမရွေရတချမ်းဒီဒီလိုမျိုးပြန်ပျော်စရာကောင်းပါစီလို့မပန်တော့ညှို့လင့်တာမပန်တော့တော့ဒါမြမရွေရတချမ်းဆိုတာကတော့ဒါနှစ်စဉ်နှစ်တိုင်းပေါ့နော်မပန်လို့လေဆိုရင်ဒါအနုပညာသမားလေးဆိုတော့ဆိုတော့ဒီမင်းသားမင်းမီးတွေဒါပတ်စံရှာလို့ကောင်းတဲ့အချိန်ပေါ့ဆိုတော့ဒီအချိန်တွေကတော့ဒါလွမ်းစရာအချိန်တွေပေါ့မဲပတ်စံရှာလို့ကောင်းတဲ့အချိန်တွေဟဲ့ဘလို့ပြောတာဟိုပျော်စရာကောင်းတယ်လို့ပြောတာပါအမှန်တကယ်ကလေဆိုတော့မပန်တို့ဆိုတာလုံးဝဒါမပန်တို့မလုံးရတာဆိုရမ်းကြွားပါဘူးပေါ့နော်ဆိုတော့မြမရွေရတချမ်းဒီဒါအမှန်တကယ်တော့မပန်တို့ဆိုနှစ်စန်းတည်းရနေဆိုဖျားဟိုဥမာပေါ့ဥမာចောင်းဆောင်တန်ရှင်းရေးဖျားဟိုဥမာရေတက်ပေတာဘာညာလောက်ကြတာပေါ့နော်ဒါကတော့နှစ်စင်တစ်တိုင်းမပန်တို့ရိုးရမပြက်မကွက်လောက်ကြတာပေါ့မတကြံတွင်းကတော့ဘလူပဲဖြစ်ဖြစ်ဒါအတာရီနဲ့ဒါစေးကြောတဲ့ပုံစံမျိုးဆိုတော့အပျော်စရာကောင်းခဲ့တာဟောအမှန်ပဲပေါ့နော်ဆိုတော့ဒါမျိုးလေးလည်းဒါမြမရိုးရတကြံဒီဒီလိုမျိုးပြန်ပျော်စရာကောင်းပါစီလို့မပန်တော့ညှို့လင့်တာပမန်တို့တွေအဲ့လိုလေးဥမာတကြံမတိုင်းခင်ဆိုရင်လေအဲ့လိုတကြံဗမာဝတ်စုံလေးနဲ့မနေ့တမလားဟိုပထောက်ပန်းလေးတွေနဲ့အမြဲရိုက်ရတဲ့ဟာမျိုးလေးဆိုခုနကမရိုက်ရတော့ဘူးပေါ့အေးရောမပန်လေးတကယ်အပြိုဥမာကိုလူပညာလို့စလုပ်တာအာ19 20တွေကစလုပ်တာဖြစ်တဲ့အတွက်ကြောင့်တကြံတိုင်းတကြံတိုင်းမပန်အလုပ်လုပ်ဖြစ်တယ်လုပ်လဲလုပ်ချင်တယ်ဆိုဘာဆိုမပန်လို့ဆိုဥမာမပန်ဆိုလို့ရှိရင်လည်းဒါတကူတော်ခွေကိုနှစ်ခွေမပန်ပထမတစ်ခွေဆိုလည်းမတည့်တူနေခွေထွက်တယ်နောက်ဒုတိယခွေဆိုလည်းသေးလောက်ချစ်တယ်ခွေလေးပေါ့ဆိုတော့အဲတကြံအခွေတွေဆိုလည်းမပန်လို့ဆိုနှစ်စီနှစ်တိုင်းအာဟွာနောက်ဆိုနှစ်လပိုင်းသုံးလပိုင်းဆိုဟာတကြံတချင်းတွေသွညာသွညာသွညာသိရမလားအာတငယ်ချင်းတွေရိုက်ကြရိုက်ကြအဲ့လိုမျိုးမအားရဘူးဆိုတော့တကြံတွေဆိုတော့အမှန်တကယ်ကတော့လေတကယ်ဟိုမြမရိုးရတကြံလည်းဖြစ်တယ်တကြံဆိုအမှုပညာသမားတွေအတွက်လည်းအဲဘယ်တော့မဆိုအဲ့လိုမျိုးတကြံတချင်းလေးတွေမမတို့ဆိုတာအစိုးရတွေအမင်းသားမင်းသမီးတွေအတွက်ကလည်းအဲ့လိုအေဘရာဂွင်း2လို့3လို့သိတာအများကြီးပဲလေအဲ့ဒါတွေဆိုမပန်တို့ရိုက်ကြတာနေဘူးမှာရိုက်ကြအဲ့ပြီးရင်တကြံကြလို့ချင်းအဲ့တချင်းတွေစိုးကြဟေးအဲ့လိုပြောဖို့ကောင်းတာပေါ့နော်မအားရဘူးပေါ့အခုကတော့အားလုံးကတော်တော်အားနေကြဒါမပန်တို့တကြံဆိုလို့ရှိရင်တော့ဒါတကြံမှမဟုတ်ပါဘူးဥမာမိသားစုတွေဒါဥမာချစ်သူသမီးစားတွေဒါလဲလို့ကောင်းတဲ့အချိန်လေးတွေပျော်လို့ကောင်းတဲ့အချိန်လေးတွေပေါ့နော်ဆိုတော့မပန်တို့တော့မပန်တို့ကတော့ဒါတော်တော်များများတော့မပန်ရဲ့ဒီတကြံနှစ်တွေအကုန်လုံးဒီတချင်းဆိုရင်နဲ့ဖြတ်တန်းခဲ့တဲ့နှစ်တည်းကပူများတယ်ဆိုတော့မမတို့မှာတိတ်ပျော်ချိန်တိတ်မရဘူးပေါ့နော်ဆိုတော့ဥမာဟိုပေါ့ကိုတစ်နှစ်ကိုဥမာတချင်းဆိုရဲဆိုလို့ရှိရင်လည်းတချင်းရအောင်အချက်အရာအာယုံဝထားရတာတမျိုးသိရမလားပြီးရင်အဲ့လိုမျိုးတစ်ခါလေးကြောက်လို့ရှိရင်မမတို့တွေဥမာဘန်နေနဲ့ဥမာမမတို့တကြံဆိုရင်ဘန်နေနဲ့တချင်းမတိုက်လိုက်ရတဲ့ဟာမျိုးတွေဆိုလို့ရှိရင်အာကြီးတွေဟိုရောက်မှအဲ့လိုအယမ်းမြင့်သွားတာတို့ဘာလို့ဆိုတော့အဲ့တိုင်းနဲ့ပဲဖြတ်တန်းခဲ့ရတာအရန်များတယ်ပေါ့နော်ဆုံးမတို့ဆိုဒါဒီပဲကိုဗစ်နောက်ပိုင်းဆိုလို့ကျွန်တော်ကတော့အရန်အာတော်တော်အာပါအရန်နားလို့ကောင်တကယ်ပြောတာဆုံးမတို့ဘွားမာလေးအဲ့လိုနားရတယ်ဆိုတာလေးမရှိခဲ့ဘူးစိတ်ရောလူရောနားရတာလေသိလားလူလည်းနားရတယ်ဥမာမပန်တို့တွေအမဆိုရင်ဟိုအဲ့ကိုဗစ်ကာလဆိုရင်မပန်တို့အပြင်းအောင်မထွက်ရအောင်မပန်တို့နားရတာတော်တော်ကိုနားရတာမှာစိတ်ကောလူရောနားရတာတော်တော်အရသာရှိအမတော့လူမျိုးကကြုံလာတဲ့ဟာဖြစ်လာတဲ့ဟာတွေကကောင်းမှုအတွက်ဖြစ်လာတာလို့မပန်တော့အမြဲတမ်းစဉ်းစားဆောမပန်တို့ဆိုလို့အော်အေးဝဝမအေးရငယ်ငယ်လေးရအဲ့လိုမျိုးပေါ့နော်ဆိုတော့အကောင်းတယ်အရန်ကောင်းတယ်အရန်နားရတာအရန်ကောင်းတာဆိုတော့ဒါမဲ့လည်းအဲ့လိုမျိုးပေါ့တခါတည်းကြလို့ရှိရင်လည်းအမဟိုကိုကိုတိုင်းပြန်ပြီးတော့ဒီအလုပ်တွေလုပ်ချင်တာတွေတငယ်ချင်းတွေကမြှောက်ပေးတာနဲ့ဆိုတော့ပြန်လုပ်ဖြစ်တာပဲတောက်လျှောက်အဲ့လိုမျိုးဆိုမနာတော့ပြန်ဘူးပေါ့အဲပြန်ပြင်မန်းပေါ့အဲဒါပေမဲ့ပကြံရတာလေအဲ့နဲ့ဖြည့်သိမ့်ပေါ့ဥမာဘာသာရေးဆိုလဲမပန်လို့ဆိုလဲတင်စရာကဘာမှမရှိဘူးလေမရှိတော့
ကိုကဥမာဥမာဖျားရှိခိုးတာလေးတွေဗာလေးဆို sharing လုပ်ပေးတာပေါ့တင်းတင်းတော့ကြည့်လို့စဲခံဖျားပဲရှိခိုးနေလိုက်ဆိုဟုတ်တယ်တကယ်ရှိခိုးလို့ကောင်းတာတကယ်ပြောရမဖန်တို့ဆိုဥဒါမဖန်တို့အလုပ်တွေပြန်လို့မနဲ့မိုးလေးရမိုးချိုးပြန်ထွက်ပြန်လို့ဆိုလေနေသွားပြန်ရောဖျားစာယူရင်တော့မှကားပေါ်မှာဟုတ်တယ်မလားဟိုကိုအားတဲ့အချိန်ကြီးကားပေါ်မှာကောက်ယူရတာမျိုးပေါ့အဲအဲ့လိုမျိုးဖြစ်သွားပြန်ရောဟဲ့လားမကားကလည်းကိုပဲမောင်းတာဆိုတော့ကားမောင်းနေရင်လည်းဥမာမဟာသမယတုတ်ကတော့ကားမောင်းနေရင်လည်းနှက်ကလေးပင်းပြီးတော့အဲ့လိုမောင်းပြီးတော့အဲ့လိုညွတ်ပေါ့နော်အဲ့လိုမျိုးလေးဖြစ်သွားပြန်ရောဟောကိုနားတဲ့အချိန်တုန်းကတော့အိုးစိန်ပြီးနေပြီဖျားစင်ရှိမှထိုင်ပြီးတော့အဲ့လိုအခါအနှစ်သာရရှိရှိအဲ့လိုရွရပြန်ဟောဒါဘယ်ဟာပဲဖြစ်ဖြစ်ကောင်းတာပါပဲနော်ကျေးဇူးပါအားလုံးပဲကျေးဇူးတင်ပါတယ်ရှင်